ကရင်ပြည်နယ်ညိုင်းချင်းငူမဲတဝကလန်တရှောင်းမှာတပ်မတော် PGF တို့မှစုမိုးထားနိုင်တော့လေပြစ်ကတ်မှုများရှိလာမှစိုးရိမ်မှုများရှိနေတဲ့အတွက်ကြောင့်စစ်ဘေးရှောင်ပြည်သူတွေကညိုင်းချင်းငူဒေသမှာဆက်လက်ခိုလုံနေရဆဲဖြစ်ပါတယ်ညာချင်းငူမဲ့တော်ကားလန်တရှောင်းမှာစက်တင်ဘာလ23ရက်နေ့မနက်က BGF ရဲ့စစ်ရင်တပ်မှကားတစ်စီးကိုစွဲမိုက်နဲ့ဖောက်ခွဲခဲ့တာဖြစ်တယ်လို့သိရပါဗျ။ဒီလိုဖြစ်စဉ်တွေရှိနေတဲ့အတွက်ကြောင့်အဆိုပါလမ်းမှာအချိန်မရွေးပြစ်ခတ်မှုဖြစ်လာနိုင်ခြင်းကြောင့်စစ်ဘေးရှောင်ပြည်သူတွေဟာညာချင်းငူအထူးဒေသမှာဆက်လက်ခိုလုံလျက်ရှိနေတာဖြစ်ပါတယ်။စက်တင်ဘာလ23ရက်နေ့ကကျုံထော်ရေတကွန်အထက်ဘက်ဝီတော်ဘူးကျေးရွာအနီးတိကလော့ထမှာ BGS စီရင်တဲ့အားကားမိုင်းဆွဲခံရကမော်တော်ယာဉ်အနှဲငယ်ပျက်စီးခဲ့တော့လေထိခိုက်ဒဏ်ရာရရှိမှုတစုံတရာမရှိခဲ့ကြောင်းနေသားဆောင်တပ်မှပူမှုတအုပ်ကပြောပါရယ်ကရင်ပြည်နယ်ဖအံမြို့နယ်မှာဒေသခံတအုပ်ကလည်းကျုံထော်ရေတကွန်အထက်ဘက်တိကလော့ထရွာနာပြင်မိုင်းနဲ့တိုက်ခိုက်ခံခဲ့ရတာဖြစ်ပြီးစက်တင်ဘာလ24ရက်နေ့ကလည်းနိုင်ကြီးငုံမဲတော်ကလည်းမှာအနှဲငယ်ပြစ်ခတ်မှုရှိခဲ့တယ်လို့ပြောကြားခဲ့ပါရယ်ညာချင်းကိုအထူးဒေတာကဲစေးစကမှာတာဝန်ယူပြီးစီစဉ်ဆောင်ရွက်ပေးနေတဲ့လှိုင်းပွဲမြို့နယ်ဒုဦးစီမူဦးနေလင်းထက်ကညာချင်းကိုနဲ့နှီးတဲ့ရွာတွေကတော့နေရက်ပြန်ကြပြီးတော့တောင်ကြားကျေးရွာတွေကလူတွေကြတော့စကမ်းကိုရောက်လာကြတာကြောင့်အရင်ကထက်ဆစ်ဆောင်ပြည်သူပုံမှုများပြားလာတယ်လို့ဆိုပါရယ်ညာချင်းကိုမှာအဓိကကတော့စားတောက်ကုန်လေးလိုအပ်နေပြီးတောက်ရည်ကအစာလိုအပ်ချက်တွေရှိနေကစားတောက်ရည်ပကံတွေကလည်းလိုအပ်နေပြီးအလေအလွတ်မဖြစ်ရအောင်လည်းပြည်နယ်အစိုးရအဖွဲ့ရဲ့ညွှန်ကြားချက်နဲ့ဆောင်ရွက်နေကြပါတယ်လို့ဆိုပါရယ်ပြီးခဲ့တဲ့တိုက်ပွဲတွေအတွင်းမဲသဝဒေသအတွင်းတိုက်ပွဲတွေကြောင့်ဒေသခံထောင်ထဲချပြီးနေရက်ကိုစွန့်ခွာကမြိုင်ချင်းငူဒေသကိုတိမ်းရှောင်ခဲ့ရတာဖြစ်ပါတယ်